အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်ထွန်းရဲ့2023ခုနှစ်နှစ်နှစ်လပိုင်းဖေဖော်ဝါရီလအတွက်တစ်လစာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပုံတော်ဆရာကြီးရန်တိုင်ထွန်းရဲ့2023ခုနှစ်နှစ်လပိုင်းတို့မဟုတ်တဖို့တွဲလာအတွက်တစ်လတာဟောဆန်းကြီးကိုကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးရန်တိုင်ထွန်းရဲ့ဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နဲ့ပြီးအားပေးသွားကြပါနောက်တင်ပြဗေလင်ဟောဆန်းများအမြဲနားဆင်နိုင်ရန်အတွက်လည်းဘေးနားကခေါင်းလောင်းလေးကိုတောင်းခနဲမီအောင်တစ်ချက်လောက်တော့ထိပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဗေလင်ဆရာကြီးများရဲ့ဟောဆန်းများကိုအမြဲတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးလက်ရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်ထွန်းရဲ့2023ခုနှစ်နှစ်လပိုင်းတဖို့တဲ့လအတွက်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအားလုံးသောပရိသတ်များကျမ်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးများကြီးတင်ပါတယ်ခင်ဗျာညရကန်ချာမကန်စာတာဟော့စတယ်လေးတစ်ခုကိုလွင့်ထူဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်2023ခုနှစ်ဖေဖော်ဝါရီလမြန်မာတက္ကသိုလ်1384ခုနှစ်တဘိုထွဲလာရဲ့ကန်ချာမာကန်စာတာတွတ်စီယာဟော့စတန်လေးကိုဆွေးနွေးဟောပြောပေးမယ်အစီအစဉ်လေးပဲဖြစ်ပါတယ်။ Like and Share ပေးတဲ့မိတ်ဆွေများကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုထပ်မင်းရှင်များအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေလို့ပဏမဆုမကောင်ဆုတောင်းမြတ်တာပို့တာအပ်တယ်နော်။အခုတခါဆလန်နာစင်ရမာကတော့တနင်္လာသားသမီးများအတွက်ဆရာကြီးရန်တိုင်ထွန်းရဲ့တလတာဘေးတင်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဆရာနေနဲ့ဆွေးနွေးဟောပြောပေးမယ့်နေနာလေးကတော့တနင်္လာသားသမီးများဖြစ်ပါတယ်တနင်္လာသားသမီးရဲ့ကံကြမ်းမှာကံစာတာဓဘူထွက်လာရဲ့ဂျိုစီနှက်ခတ်ရာဒီဂျိုခင်းနေမှာဂျိုစီဂျိုနေနဲ့အရာဆန်းစစ်တိတိအခိုင်မှဆိုလို့ရှိရင်မညောလည်းဖက်မထက်မှာဖက်နဲ့တောင်ပေါ်ဖျားစီတီတကူကြီးဖျားတို့ပူမြော်ရပါသည်ဆိုပြီးဖြစ်တယ်မမြော်လည်းပတ်မထမဖက်နဲ့ထူကြီးစူကြီးအသိန်းကြီးပိုင်ဆိုင်တာရရှိကြစုကောင်းမဲကောင်းတို့ရရှိမယ်မိဘဘိုးဘဆရာလူပုဂ္ဂိုလ်ဖခင်မိခင်သူတို့အတွက်စွန့်ကြွေတရားနာကုသိုလ်ကောင်းမှုတို့ဆောင်ရွက်ရမယ်တဘိုတွဲလာလေဖြစ်တယ်ကုသိုလ်ကံအားတို့လည်းကောင်းမှုမယ်လုပ်ငန်းစီးပွားလည်းအဆင်ပြေမယ်တဘိုတွဲဒါဆန်ငါရဲ့နောက်ပိုင်းမှာဆိုရင်မမျောနဲ့ပဲအင်ချမ်းပြေပွဲစားလုပ်ငန်းရောင်းရည်ဝယ်ရည်လုပ်ငန်းကိစ္စရက်တွေမှာအောင့်မြတ်မယ်ကိုသောကထုတ်မယ်လက်ပြကြောင့်နောက်ပိုင်းမှာဆိုလို့ရှိရင်တော့ငွေကြေးအခက်ခဲရင်ဆိုင်ရပုံနဲ့ရှိနေတယ်တောင်းဝင်ယူလာကိုယ်စားလက်ကိုစားဆောင်ရက်စင်မနာလက်မှတ်ရေးထုတ်စာချုပ်ချုပ်ဆော့ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ရှောင်လွဲလို့မရတဲ့မိသားစုရေးတောင်းဝင်အကြည်စီမံခန့်ခွဲစောင့်ရပေးရတတ်ပါတယ်ဆရာနေနဲ့ဇာတာဆန်းစစ်တာမှာဆိုလို့ရှိရင်တဘူတွဲလာမှာတနင်္လာသားသမီးများအတွက်ဆိုလို့ရှိရင်ပုတ်တော်ခုသားသမီးကြာသာပရိသသမီးတို့နဲ့တွက်ဖက်လုပ်ငန်းစီးပွားတွေအဆင်ပြေမယ်ဆရာလုပ်ငန်းရင်းနှီးမြှုပ်နှံလုပ်ငန်းစူးစမ်းအထုတ်စင်မခံခွဲပြီးတော့ဆောင်ရွက်မယ်လုပ်ငန်းကိစ္စရက်တွေမှာလည်းအောင်မြင်ဖို့စာတာကဖော်ပြနေတယ်အိမ်အောင်ရေးပြေလက်မယ်အိမ်အောင်ရာကောင်းမှမယ်တမီးစားရေးတို့အောင်ကြောင်းမင်္ဂလာဖြစ်မယ်မမျော်လည်းပဲနဲ့ထိတ်များလက်ထက်တာအာသမီရှင်ပြုနာတာအလိုကုသိုလ်ကောင်းမှုကုသိုလ်အရေးကုသိုလ်ရေးရာတို့ဆောင်ရွက်စင်မရမယ့်အနေထားတွေဇာတိနဲ့စာတာတွေမှာဖော်ပြနေတာတော့ပြင်မြင်လိုက်ရပါတယ်။ချောင်းကြီးဝယ်ရေးစီးပွားရေးလုပ်ငန်းတို့မှာဆိုလို့ရှိရင်တေဝါပုံမှန်ပစ္စည်းအိမ်ဆောက်ပစ္စည်းများချောင်းကြီးဝယ်ရေးတေဝါပြည်လက်မြေချောင်းကုန်ပစ္စည်းအယောင်တွင်ချမ်းမယ်။ချောင်းကြီးဝယ်ရေးကိစ္စရက်တွေမှာတနင်္လာသားသမီးတို့အကျိုးတွေဖြစ်ထွန်းမယ်။စုံလုံထားတာတွေလန်းလန်းထားတဲ့ငွေကြေးတွေရှင်းငှထားတဲ့ငွေကြေးကိစ္စရက်တွေအောင်မြင်ပါလိမ့်မယ်။နည်းနည်းလေးသတိပြုရမှာကဆွေမျိုးသားချင်းညီကောင်မမိသားစုရဲ့နဲ့ပတ်သက်ပြီးစကားများတာရံဖြစ်တာစိတ်အခမ်းမတင်တာမျိုးကြုံတွေ့ရတတ်တယ်။ခရူးဆိုင်ပေးဖို့လိုရမယ်။အိမ်တော်ရေးရမှာတော့သင်မြတ်တဲ့ကောင်းကျိုးထုမယ်။စီးပွားကံနဲ့ပတ်သက်ပြီးအကျိုးထုဖို့စတာဆရာလေးနဲ့မြင်ထားတယ်။ကြာမရေးစတာကြာမရေးကံကြမ္မာစာတာဆက်ဆက်တာအခိုင်မာဆိုလို့ရှိရင်ကြမ္မာဒီဘိုင်းမှာအူကောင်းနဲ့ပတ်သက်ပြီးမကောင်းနာမျက်စိသွားခတ်တဲ့စေုံစေကံပြသရတာကုသမှုခံယူရတာမိမိရဲ့သားသမီးနေထိုင်မှာကောင်းဖြစ်တာဖျားနာစေုံစေကံတင်ရတာအန်တယ်များ
တဘုတ်တွဲလာဆန်းရက်ထက်တဘုတ်တွဲလာပြည့်ကျော်ရက်ပိုင်းတရီထမယ်လာပြည့်ကျော်၃ရက်၅ရက်၁၀ရက်နောက်ပိုင်းမှာလာခွက်အတော်တွင်ထင့်အိမ်တွင်မိသားစုသားသမီးမိဘဆရာဘိုးဘအိမ်ရင်းမိသားစုရဲ့ကြားမှရင်ညံဖြစ်နာဆင်းဆဲကောင်ကုသမှုခံယူရခြင်းများကြုံတွေ့ရတတ်လို့အထုတလည်းတရီထပိတ်ဖို့တရေပြုံနိုင်စေဖို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရခံပြားစေတဘုတ်တွဲလာမှာအကန့်ကြမှာချိုးဆိုးတယ်မကောင်းတော့ဘေးရန်မကောင်းတော့ဘေးဆိုအန်တယ်ဆိုများကင်းစင်ဝိစေဖို့အတွက်မိမိနဲ့အဖျားတော်၎င်းတက်ကြီးရွယ်ဦးဆရာလူပုဂ္ဂိုလ်ဟန်တန်ကတို့တော့၎င်းဂျာဆန်ကျော်ဂျာဆန်ထုတ်မြတ်တာလက်ဆောင်ပေးခြင်းကတ်လူပူဆောင်ခြင်းတို့ကိုဆောင်ရွက်ခြင်းအဖြစ်မိမိတို့ကန်ကြမှာမိမိတို့ကန်စာတာတနေ့လားသားသမီးများရဲ့အကန့်မှာမကောင်းတော့ဘေးပေယောကအနောက်အရှက်အဟန္တာများကင်းစင်ခွင့်မယ်ဂျာဆန်ကျော်ကတ်လူမယ်ဂျာဆန်ကျော်ဝင်ငါမယ်ဂျာဆန်ကျော်အခမဲ့ကျွေးမွေးမယ်ဆိုလို့ရှိရင်တဘို့အတွက်လာဆန်းရက်တနေ့လားနေ့များဘာပြည့်ကျော်ရက်တနေ့လားနေ့များတနေ့လားနေ့မှမပြတ်မကွက်တနေ့အဖြစ်ကိုယ်စားဆောင်ရပေးတာဖြစ်စေမိမိမိသားစုဝင်များကမိမိအတွက်ဆောင်ရွက်ပေးလို့လည်းရပါတယ်။ဆောင်ရွက်စေလို့ခြင်းလည်းရပါတယ်။ပေးလို့ခိုင်းလို့လည်းရပါတယ်။ဒါဆိုလို့ရှိရင်တနင်္လာသားသမီးများကန့်ချမှာဟာကန့်ကောင်းမယ်။တက်လက်ပွက်မယ်။လုပ်ငန်းကညာစီးပွားရေးလည်းအဆင်ပြေမယ်။ကုသိုလ်ကံအကျိုးချိတ်တို့လည်းကောင်းကျိုးဖြစ်ထွက်မယ်။စီးပွားကံကောင်းကျိုးလည်းပေးလိုက်။အကျိုးပေးကိင္ကနာအဖြစ်ခုနင်းအစကိုအစုံကိုအစခွန်အစုံတို့ခွန်ကနာဥက္ကနာများတဘို့တွဲလာမှာတနင်္လာသားသမီးများအတွက်ပေါင်းချိုးပြုမဲ့ပိန်ကနန်လေးပဲဖြစ်ပါတယ်။ရိုးရိုးချင်ချင်နဲ့ဆရာညွှန်ကြားတဲ့7 lucky 7နဲ့9နဲ့ခုနှစ်ကနန်ကိုကနန်ကိုမိမိရဲ့လို့ရအကျိုးဆောင်ရွက်ပါကိုရဲ့များခုနှစ်ရဲ့များပေါင်းချိုးထူတယ်ဖြစ်မယ်။လာစားခုနှစ်ရဲ့လာစားကိုရဲ့ခုနှစ်နာရီ9နာရီကိုရဲ့ခုနှစ်ရဲ့များပေါင်းချိုးပြုမယ်။19ရက်19ရက်29ရက်နော်ဒီ29ရက်ကျဆွဲများအကျိုးထုတယ်ဖြစ်ပေါ်လာမယ်ဒါဟာကုသိုလ်ကံရနေပတ်သက်ပြီးကောင်းကျိုးထုမယ်ကုသိုလ်ကံကောင်းခြင်းတို့ဖြစ်ပေါ်လာမယ်ကုသိုလ်ကံရေးတော့ကောင်းမော့မယ်မမျောလည်းမမထင်မှာဖက်ဒီကုသိုလ်ရေးပေါ်နော်တိမ်ညောင်းဓမ္မယုံဆောက်လုပ်တဲ့ဆောက်လုပ်နေတဲ့နေရာတွေလန္ဒရာဆောက်လုပ်မှုမှန်တဲ့နေရာတွေမှာလည်းမမျောလည်းမနဲ့ကုသိုလ်ပါဝင်ခွင့်ရရှိမယ်မမျော်လင့်ဖက်မတ်တမဖက်နဲ့ကုသိုလ်ထူတွေစောင့်ရရလိမ့်မယ်ကုသိုလ်ကံကောင်းခြင်းခံစားရမယ်အကျိုးထုမယ်လာလေးတလာဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဖေဒီမေထမင်းရှင်များဖေဒီမေအပရိသတ်များတနင်္လာသားသမီးများလုံရင်စန္ဒတစ်လုံးတစ်ဝက်ပြည့်စုံနိုင်ကြပါစေလို့ဆုံးမကောင်းဆုတောင်းမေတ္တာပို့တာအပ်ပါပဲမင်္ဂလာပါကျွန်တော်တို့ရဲ့မင်းသိကချန်နယ်အားဆိုဒီဟောခင်ဗျာဘုရားပြီးတင်ဆက်ပေးတဲ့ချန်နယ်ဖြစ်တဲ့ခင်ဗျာဒါကြောင့်ကျွန်တော်ရဲ့ချန်နယ်ကိုပြန်ဆက်ပြီးဆက်ပြီးပြန်ပါ။ဟောခင်ဗျာဟောခင်ဗျာအမြဲတမ်းစနေရင်တော့လေမိသားစုအပေါင်းတွေကိုတောင်းတဲ့မြောင်ဆက်လုပ်ဖို့ဒီလိုခင်ဗျာကျေးဇူးများတင်ပါတယ်။